ี่ยพอป่าว่าได้ฉิมมาอย่างวันตาว่าเนาะไอ้นี่ฉิมมาบ่เนาะโหพะนักกะเปี่ยวว่าบ่เนาะตัวเนี้ยพะนักโหงาซี้ยาได้ฉิมเอาพี่รอวินน้อซุยาได้ฉิมมาโก้นอกก็เตียงมาปามลาได้คาจ่อเลยโหฎับบงย้ายไปแม่หลูไม่ရှိได้คาจ่อโก้มาอัตยะฎับบงนี่ฎับบงนาวไม่ရှိแก่อยู่บ่เนาะมาบ่ရှင်ญาติแม่ก็รอตะทะสันဖြစ်ပါတယ်ရှင်ဒီမှာကတော့ဒီ2019မှာသုတ္တစာ beauty queen organization ကနေပြီးတော့ဒါဝင်နာဆူရထားပါတယ်ရှင်ဟုတ်အဲ့ရနေပြီးတော့ညီမကဒီလောကဒဏ်ဇလန်းတွဲဆိုရဲအားလေးပေါ့နော်မမဆောင်းနေရဲအားပြီးလို့ရှင်နှလုံးသားရဲ့ဒိုင်ယာကြီးဆိုရဲဒါ channel line ဒီမှာလွှဲမယ်မမဆွေပြည့်တစင်းနဲ့လည်းအတူတူတွက်ဖက်ပြီးတော့ရှုပ်ဆောင်ထားပါတယ်ရှင်ဟုတ်ဟုတ်ဒီခဏလောကမှာညီမလေးကအရင်ဆုံးလေးရကြတော့ဒီကိုပိုင်းပေါ့နော်ပွဲစီစဉ်သူတွေလုပ်ပြီးတော့ဒါညီမအပြင်ရှိုးခွဲလေးတွေပေါ့နော်ကိုတိုင်းစီစဉ်ပြီးတော့ကိုတိုင်းလည်းတချင်းဆိုပြီးတော့အဲ့ဒါတော့အရင်မမမရဲ့ဒါပေမဲ့ညီမလေးက Miss Logo ကိုလည်းအရန်ဝါသနာပါလေ Fashion တွေကိုလည်းအရန် Crazy ဖြစ်တဲ့ခါကျတော့ညီမဒီဂါမီတန်စင်ထွန်းသစ္စာ Organization ကနေပြီးတော့ဝင်ပြိုင်ပြီးတော့ဗောနော်အဲ့ရနေပြီးတော့မထင်မပဲပေါ့ဟုတ်ဝင်သားဆူရခဲ့ပါရှင်ဟုတ်ညီမကငငယ်လေးတည်းရဗောနော်အမှုပညာကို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 မသိဘူးဗောနော်အဖေပြောပြတာသုံးနှစ်သမီးလေးတည်းရအာသမီးလေးရတဲ့ငငယ်တည်းရဘီးနဲ့တချင်းဆိုတာတို့ဗောနော်သပင်အတူကြီးတွေဗောနော်အဖေရဟိုတပတ်ကိုဗောနော်အဲ့လိုမျိုးလောက်တာဆိုတော့ဝါသနာပါတာဆိုတော့အဖေပြောပြတော့ငငယ်လေးတည်းတော့မသိဘူးပေါ့နော်အဖေပြင်းနဲ့ညီမဒီအသက်ကြီးလာတော့မှပေါ့နော်ဒါသူများတွေဟိုဖက်ရှင်နဲ့ပတ်သက်လို့အရင်စိတ်ဝင်စားရတယ်ကိုကိုတိုင်းလည်းအဲ့ဒီလိုမျိုးလေးပေါ့နော်ကိုကြီးကိုသွေးလေးတွေထုတ်ပြကျင်တယ်ဆိုပြီးတော့အာလူပညာလောကတွေကိုဒါ Miss Logo တွေကိုအရင်ဝင်လိုက်တာပါရှင်ဟုတ်ညီမကကြတော့ညီမရဲ့မိသားစုကပေါ့နော်နေဝေးမာလေးဟိုတောင်ကြီးမြို့မှာဖြစ်တဲ့အတွက်ညီမကရန်ကုန်မှာအတော်နဲ့လာနေပြီးတော့ဒီလူပညာလောကတွေဆက်လုပ်ရတဲ့အခါအခက်ခဲရတော့အများကြီးရှိပါရဲ့ရှင်ညီမမိုင်းအနောက်မှာ background network မရှိဘဲနဲ့တယောက်တည်းအရင်စူးစမ်းရတဲ့ခါကြတော့ဗောနော်အဲ့ဒီအခက်အခဲလေးတွေတော့အများကြီးရှိပါတယ်ဟုတ်လူပညာလောကမှာတွဲခေါ်တဲ့လူတို့ရှိပါတယ်ရှင်ဟုတ်လူချင်းမင်းသားဒါညီမတို့နဲ့ဦးလေးဝမ်းခွဲတော်တဲ့ဦးစော်ရှဲကြီးဗောနော်ပြီးတော့ဒါဒီကိုကြီးချက်ကြီးဗောနော်ကိုကြီးချက်ကြီးကလည်းဒါကိုညီမလေးရင်းတယောက်လို့ဗောနော်ကိုလူပညာနဲ့ပတ်သက်တာတွေလည်းသူလည်းတွဲခေါ်ပါတယ်ရှင်ဟုတ်ခါမှမရှိခဲ့ဘူးပါဦးရှင်ဘလောက်ပဲခက်ကိုဝါသနာပါအောင်လုပ်ရတဲ့ခါကြတော့လေကိုစိတ်ကုံသွားတာမျိုးတော့နောက်ဆုတ်သွားတာမျိုးတော့လုံးဝမရှိပါဘူး။အစတုန်းကဝင်ပြိုင်တုန်းကတော့အမေတို့ကပေါ့နော်။ဒါအမှုပညာလို့လုပ်တယ်ဆိုတော့မမရဲ့ထင်တဲ့လောက်ကလည်းဟိုမအောင်မြင်သေးခင်မှာတော့အရန်ခက်ခဲရတယ်လေ။အရန်စူးစမ်းရတယ်ပြီးတော့အမှုပညာလုပ်ပြီးဆိုတော့ညီမတည်ထားတာတခုကပေါ့နော်။ဒါနာသုံးနာအရင်အရင်ခံရတာပေါ့နော်။ဝါသနာလည်းပါရမယ်။အနစ်နာလည်းခံရမယ်ပေါ့။စူးစမ်းအထုံးမှုကလည်းပထမဖြစ်နေရမယ်။အဲ့ဒါကိုအရင်စူးစမ်းပြီးတော့မှအရန်ကြီးစူးစမ်းတော့မှနည်းနည်းလောက်လေးပဲအရာထင်မယ်ဆိုတာသိပါတယ်။ဒါပေမဲ့ညီမအရင်တန်းစူးစမ်းတော့မှပါရှင်ဟုတ်။အဲဘယ်မှာမမတ်ရလဲဆိုညီမဒီ final ဘွဲကိုပါသွားတဲ့အချိန်မှာညီမအရန်ဝမ်းတာသွားရယ်เนาะအဲ့ဒီအချိန်မှာဗောနော်ဟိုဖက်နှက်ကပြတ်သွားတာဗောနော်ဟုတ်ဖက်နှက်ကပြတ်သွားတယ်ပြီးတော့ပွဲရလဲမရယ်စက်တက်ကြော်သွားတယ်ဆိုတော့လေဟုတ်စက်တက်ကြော်သွားတယ်ဆိုတော့ပွဲရလဲပြတ်သွားတဲ့အချိန်မှာဖက်နှက်လောလောဆယ်စီးဖို့အချိန်မရှိတော့ဘူးလေမရှိတဲ့ကသူများဖက်နှက်ကိုငါးစီးရတဲ့အချိန်အခုတော့ဝင်းနှောက်ဆုပ်ရတဲ့အချိန်မှာကို့နောက်ကတယောက်မှပါမလာတဲ့ခါကျတော့လေဟိုဓာတ်ပုံရိုက်ပေးမဲ့လူမရှိတဲ့ခါကျတော့ကိုမအမတ်တရားတပုံလေးတပုံတော့မရှိခဲ့ဘူးပေါ့နော်အလိုင်းပေါ်နဲ့ပြန်စေပြီးတော့နောက်နေ့တော့မှဒါ Indoor Studio ငှားပြီးတော့ကိုရဲ့ဒီ crown လေးနဲ့တပုံပြန်ရရတာလေးอ่ะအဲ့ဒီအချိန်မှာတော့ဟုတ်မျက်ရည်ကျခဲ့ဘူးပါရှင့်ဟုတ်ဆက်ဆက်ပြီးတော့ညီမကတော့အများတန်းလုံလဝရိယနဲ့စူးစမ်းအထုတ်မှုတော့နံပါတ်1အရင်ခံပြီးတော့စူးစမ်းပြီးတက်သွားဖို့လောက်ပါပဲရှင်ဟုတ်ညီမဘက်မှာလည်းထိပ်ပြီးတော့ထူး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 ပေါ့နော် sporting မရှိတဲ့ခါကျတော့ညီမကတော့လုံလဝရိယစူးစမ်းအထုတ်မှုရဲ့ဝါသနာရေတော့အများကြီးအဆိုင်ပြီးတော့စူးစမ်းတော့ပါမှာရှင့်ဟုတ်